15 e if if yen naw ka so ba le pi che no pi tha che le ga da pi de da pi che find sha khai ne the values of log x base 4 log x base 4 ye tan pho ko sha ba de ra pi che le yi yaw e ma pi che ka log 4x minus 4 base 2 equal to 2 အဲ့တော့လိုချင်တာက log x base 4အဲ့တော့အဲ့ဒီ log x base 4လေးကိုလိုချင်တယ်ဆိုဒီမှာ x ဒီတစ်လုံးနဲ့မဟုတ်ဘူးလားဒီချက်တော့ဒီမှာကကြတော့ဘာဖြစ်လဲကိန်းနေပုံနေတယ်ပေါ် x minus 4 x တစ်လုံးထဲရမှာဒါဒီ log ကို base 4 ယူလို့ရမှာဒီမှာ base 2ဖြစ်နေတာနားလည်ရလားဒါကြောင့်မလို့ဒီ log ကိုအရင်မလုပ်လိုက်မယ်ဖြုတ်လိုက်မယ် x တစ်ခုတည်းရအောင်တွဲရမှာမလို့ x ကိုအရင်ရှာလိုက် x ရပြီဆိုမှ log ပြန်ယူမယ်နားလည်လားအဲ့ဆိုတော့အရင်ဆုံးမလုပ်မလဲ log ဖြုတ်မယ် log ဖြုတ်ရင် exponent ယူမှာဖြစ်တဲ့အတွက်ဒီဘက်က base 2လေးရဘယ်သူရဲ့ base ဖြစ်သွားမလဲဒီဘက် 2ရဲ့ base ဖြစ်သွားမယ်ဆိုတော့ 4x minus 4 equal to the 2 square ဖြစ်သွားတယ်အဲ့တော့သူက 4x minus 4 equal to နဲ့နှစ်ထပ်က4ဆိုတော့ဒီက minus 4လေးကဟိုဘက်ရွှေ့မယ် plus 4ဆိုတော့ 4x equal to minus 4 plus 4ဆိုတော့4နဲ့4ပေါင်းတဲ့8အဲ့တော့ x equal to 4သွားစားလိုက်တဲ့2ရပြီလားအဲ့တော့ x ရသွားပြီဆိုတဲ့အခါမှာနှစ်ဖက်စလုံးကို log ပြန်ယူမယ်ကိုလိုချင်တာဒီ base 4နဲ့လိုချင်တာဖြစ်တယ်เนาะ base 4နဲ့လိုချင်တာဖြစ်တဲ့အတွက်နှစ်ဖက်စလုံးကိုယူရင် log ယူလို့ရတာဖြစ်တဲ့အတွက် log x ကိုလည်း log ယူမယ်ဒီဘက်ကိုလည်း log ယူမယ် log 2ကိုလိုချင်တာ base 4ဖြစ်တဲ့အတွက်နှစ်ဖက်စလုံးကို base 4နဲ့ယူတယ်ဟုတ်ပြီလားအဲ့တော့ log ချင်း2တယ်ဆိုပါဖြစ်သွားတယ်တန်ဖိုးနှစ်ခုတူတယ်လို့ရှင်းမှသင်ခဲ့ပြီးပြီအဲဒီချဲရဲ့ channel ကိုကုမာစာကြည့်ဘူးတဲ့ကလေးတွေကဒီချဲကထက်ဆက်အထက်တန်းတင်ချပါတဲ့ရက်ကိုတင်နေတဲ့ channel တစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့အဲ grade 10 grade 11 grade 12 set တိုက်တင်ပြီးသွားမှာဖြစ်တဲ့တစ်ခုပြီးတစ်ခု set တိုက်တင်သွားမှာဖြစ်ပါတယ်နော်။အဲ subscribe မလုပ်ရသေး subscribe လေးလုပ်ထားပေးပါ။ပြီးရင်ဒီချဲ channel ထဲမှာကိုကြည့်ချင်တဲ့ဘာသာရေးအဲ chapter လေးတွေကိုခွဲထားပေးတယ် playlist ထဲဝင်လိုက်လို့ရှိရင်အဲ grade 11စနစ်ဟောင်းအတွက်လည်းတင်ထားပေးတဲ့ chapter တွေရှိတယ်။ကိုကြည့်ချင်တဲ့ chapter လေးဝင်ကြည့်လို့ရတယ်။ grade 10ကြည့်ချင်လဲ grade 10ရဲ့ chapter လေးတွေကို playlist အောက်မှာဝင်ကြည့်လို့ရပါတယ်။ Facebook ကနေကြည့်ချင်တာဆိုရင်လည်းabout အောက်မှာ Facebook page လေးကို link ထည့်ပေးထားပါတယ်။အဲ့ဒီ link ကိုနှိပ်ဝင်လိုက်ရင် page ကိုရောက်သွားမှာဖြစ်တယ်။ follow လုပ်ထားနိုင်ပါတယ်နော်။ဒီဟုတ်ပြီ။အဆိုတီချာတို့စက်ကြည့်အောင်နော်။ဒါဆိုရင်တီချာဒီဟာနှစ်ခုဒီဘာဖြစ်သွားလဲ။တူတယ်နော်။ဒါလေးကတူတာနဲ့ယူထားတာဖြစ်တဲ့အတွက်အဲ့ဒီနှစ်ခုပြန်ကြည့်သွားရင်မူလတန်ဖိုးပဲပြန်ရတယ်။အဲ့တော့ဘယ်သူနဲ့ဘယ်သူတူသွားတာလဲ x equal to the 2နဲ့တူတယ်။နားလည်ရလား။အဲ့တော့အဲ့လိုတူတာနဲ့ယူလိုက်တဲ့အတွက်အခုလိုချင်တာက log x base 4မလားဒါဆိုဒီချက်ဒီဘက် channel လေးကိုเนาะညာဘက် channel လေးကို session မှာဖြစ်တယ်ဆို session တော့သူလိုချင်တာကဒီမှာကဒီချက် base 2မဟုတ်လားဒါဆိုဒီ4ကိုပါပြန်အောင်ပြန်လိုက်မလဲ base 2ဖြစ်အောင်ပြင်မယ် base 2ဖြစ်အောင်ပြန်လို့ပြောလိုက်ရင် log 2 4ဆိုတာ2ဖြစ်အောင်ပြင်ရင် 2 square เนาะ 2 square ပြီးရင် power မှာရှိတဲ့ log ကို shape ပို့လိုက်လို့ရှိရင်ဗာလဲ 1 by เนาะအပေါ်မှာရှိတဲ့ power ကို shape ပို့ရင်ကျင်းပြဖြစ်တဲ့အတွက်အပေါ်မှာရှိမယ်ဒီက base မှာရှိတဲ့ power ကိုရှေ့ပို့ရင် 1 by လို့ formula ပေးထားပြီးသားဖြစ်တယ်ဒါကြောင့်မလို့ 1 by 2 log 2 base 2အဲ့တော့ဒီက log 2 base 2ကမကြည့်သွားဘူးလားကြည့်သွားတော့1ရတယ် 1 ဆိုတော့အဖြေလေးကဘာကြံလဲ 1 by 2ဒါကြောင့် equal to ဒီချက်တွေရဲ့အဖြေသည် 1 by 2ရပြီလားဒါဆိုအဖြေထုံးမယ် therefore သူရှာခိုင်းတယ်log x base 4အဖြေဒီ equal to 1 by 2ရရလားရရင် b လေးကိုကြည့်အောင်နော်အဲ့တော့ b လေးကကြတော့ proof that တဲ့ proof that ဆိုတော့ဘာလို့ခိုင်းတာသက်တည်ပြခိုင်းတာနော် if 1 by 2 log m base 3 plus 3 log n base 3 equal to 1အဲ့တော့ if ရဲ့နောက်ကဖြစ်တဲ့အတွက်ဒါလေးကပါလဲ b check ကလေးနော်ဒါပြချက် then ရဲ့နောက်ကတတိပြခိုင်းတာနော်တတိပြခိုင်းတာဆိုတော့ mn power 6 equal to 9ရကြောင်းတတိပြပါရလား
If you now liga to a beta rapture, the beta chaklupian gume 1.2 log m base 3 plus 3 log n base 3 equal to 1. ตุตัตติပြခိုင်းတာညီချောင်းပြခိုင်းအဖြစ်ကိုကြည့်ပြီးရှင်းရုံပဲเนาะအဲ့တော့ဒီကိုကြည့်လိုက်ရင်ချက်တော့မှာကဒီက2အပေါ်တင်လို့ရတယ်ဆိုတော့m ပေါ်တင်လိုက်m ပါဝါ 1.2 ဖြစ်နေဟုတ်လားဒီမှာဒီချက်တော့ရဲ့ show base 2 ราเนี่ย u line 1 ဖြစ်တဲ့အတွက်ယူလို့ရတယ်เนาะဒါကြောင့် d2 ဒီဘက်က base က 3 ဖြစ်လို့ဒီချက်ဘာနဲ့ u line ရမှာလဲ log 3 base 3 ဒါက 1 မှာလားအဲ့တော့ d2 လေးဒီဘက်မှာတင်လိုက်ရင်ရလဲ power မှာတင်လိုက်ရင် 2 ပဲပြန်ရမှာငကိုမူရင်းတန်ဖိုးပြောင်းလား မပြောင်းဘူးเนาะဒီက log 3 base 3 ကပြန်ကြည့်သွားရင် 2 ပဲပြန်ရတယ်အပေါ်ကိန်းပဲပြန်ရတယ်တန်ဖိုးချင်းညီတယ် Nalela, 2 ye dia log 3 square base 3 ne di adibe atutube. Obila, 2 ma asatun lo yara no, 2 ma pian lo yara. Ero 2 le, soro di baka roba ma pian uze am lo wu, da jam lo di chega, log m base 3 plus 6 ko palo laim le, power bo de laime, da soin ba yam le, log n power 6 base 3. Yala, ya en di che, ကိုပဲဒီပဲညီမြချင်းရှင်းချင်း log ဒီပါပဲဖြစ်ရမှာလဲတစ်ဖက်စီမှာ log တစ်လုံးပဲကျမ်းမှာရမယ်ဒါမှ log ချင်းညီသွားရင်တန်ဖိုးချင်း number ချင်းလည်းညီသွားမယ်เนาะအဲ့တော့ log တစ်လုံးနဲ့ဖြစ်အောင်ပြင်မယ်ဆိုတော့ဒီဘက်မှာရှိနေတဲ့ gain နှလုံးကို single log log တစ်ခုတည်းဖြစ်အောင်ပြင်ရင်ပေါင်းထားရင်မြှောက်မယ်နှုတ်ထားရင်စားမယ်ဒါကြောင့်ဒီမှာ m နဲ့ဒီက n power 6 နဲ့ဒီပေါင်းထားတာဖြစ်တဲ့အတွက်တန်ဖိုးနှစ်ခုကိုဘာလုပ်မလဲမြှောက်မယ် Meow double loop yodamle log m into n power 6 base gavale 3 equal to dipama shiraga log shinya on don't attack don't only a go base 3 nalebila that's what teacher the log debab yodile to cool if yodile not debugger log base 3 debugger log base 3 the 2 dwara pshete adwa badune badune nidwabile m n power 6 ne 9 ne ညီ သွားပြီ နားလည်လား ဒါကြောင့်မလို့အဖြေသည် m n power 6 equal to 9 အဲ့တော့သူရဲ့ show that ညီပြီလားမညီသေးဘူးလား ညီ သွားပြီ ဖြစ်တယ် နားလည်ရလား
ဟုတ်ပြီနော်အဲ့ဆိုတော့ဒီချက်ရဲ့ channel လေးကို subscribe လုပ်ရသင် subscribe လေးလုပ်ထားပေးပါ subscribe ရဲ့ဘေးကခေါင်းလောင်းလေးနဲ့နှိပ်ပြီး notification လေးယူထားပေးပါဒါဆိုဒီချက်နောက်တဲ့မဲ့သင်ခန်းစာတွေကကလေးလို့ရှိမှာအဲ notification လာမှာဖြစ်ပါတယ်နော်အဲ့ဆိုရင်တန်းကြည့်လို့ရပါတယ်ခေါင်းလောင်းလေးနှိပ်ထားခဲ့ပေးပါဒီ channel video လေးနောက်သင်ခန်းစာလေးကိုစောင့်ကြည့်ပေးဖို့ပြောချင်ပါတယ်ကဲဟုတ်ပြီအားလုံးမင်